မတ်လ16ရက်နေ့ကလေးကပိတ်လိုက်တဲ့ရုပ်ရှင်ရုံတွေကိုကျမရေဝင်ကြီးဌာနရဲ့လမ်းညွှန်ချက်နဲ့အညီပြန်လည်ဖွင့်လှစ်နိုင်ဖို့အလားအလာရှိနေပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်။COVID-19 ကူးစက်ရောဂါမြန်မာနိုင်ငံကိုမရောက်လာခင်တည်းကရုပ်ရှင်ရုံတွေကိုရန်နာဖို့ပြန်ကြားရေးဝန်ကြီးဌာနကထုတ်ပြန်ကြေညာခဲ့ပါတယ်။မတ်လလယ်လောက်ခရဲကပိတ်ထားခဲ့ရပြီးအခုထိပြန်ဖွင့်ခွင့်မရှိသေးတဲ့ရုပ်ရှင်ရုံတွေကိုမကြခင်မှာစစ်ဆေးမှုတွေပြုလုပ်မှာဖြစ်ပြီးစစ်ဆေးမှုတွေပြုလုပ်ပြီးပါကဖွင့်ခွင့်ရနိုင်မယ်လို့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဥက္ကဋ္ဌဦးညီညီထွန်းလွင်ကပြောပါတယ်။ဘာဝင်တဲ့ဆက်ကပထမ၄ကားလောက်ကတိတ်တိတ်ကြဲကားတွေပဲပေါ့။မင်းသားမင်းသမီးတွေကလည်းကျွန်တော်ရက်ကဘတ်မော်ကိုရှုပ်ပုံစံမျိုးလေးတွေအရင်တုန်းကเนาะအဲ့လိုပုံစံမျိုးလေးတွေလုံမလားဒါပေမဲ့ကျမကြီးဟိုစံသမတ်ချက်တွေကလည်းရှိသေးတယ်တိတ်ပြီးလူအုပ်ကြီးနဲ့အဲ့လိုပြုံပြီးတော့လုံးလုံးမရဘူးဒါပေမဲ့လူတွေစိတ်ဝင်စားအောင်ပေါ့အဲ့တော့ဂျုံဖုံးဖို့ကိစ္စကတော့ကျမရုံဌာနတောင်းရှိတဲ့လူတွေကစစ်မယ်ပြတဲ့လူတွေကလည်းအုတ်ချုပ်ပြတာညှိနေအစီအစဉ်ဆိုရှိသေးတယ်သူကဖွင့်နေရင်တော့မပြကျင်တဲ့လူကပြရဲအောင်မှာအဲ့တော့အဲ့ဒါလေးတော့ညှိနှိုင်းအောင်ရုပ်ရှင်ရုံတွေပိတ်လိုက်တာအပြင်ပြသစရာရုံတွေမရှိတော့တာနဲ့ COVID-19 ကူးစက်ရောဂါပြန့်နှံ့မှုကိုထိန်းချုပ်တဲ့အနေနဲ့ရိုက်ကွင်းတွေကိုပါရန်နာလိုက်ရပါတယ်ဒါပေမဲ့ဇူလိုင်လ4ရက်နေ့ကရိုက်ကွင်းတွေကိုစစ်ဆေးပြီးဖြစ်တာကြောင့်ရုပ်ရှင်ရိုက်ကွင်းတွေလည်းပြန်လည်စတင်နိုင်တော့မှာဖြစ်ပါတယ်ဟိုလက်ဆေးကန်တွေချပေးထားမယ် mask တပ်မယ်ဒါလိုက်တာတော့မှအခန်းလေးနဲ့ပေါ့သူ့ plastic တွေနဲ့အဲ့လိုကာထားတဲ့အခန်းလေးတွေ hand speaker နဲ့ပြောမယ်ပေါ့နော်အဲအဲ့ဒီလိုလေးတွေဟိုရိုက်ကွင်းကိုပေါ့ဒါကျွန်တော်စီလိုက်တာအောင်မြတ်လို့ရိုက်တဲ့ရိုက်ကွင်းကိုလာပြီးတော့စစ်ဆေးသွားတယ်စစ်ဆေးသွားရမှသူကဖြစ်လို့စီကံချက်တွေပေါ့လုပ်ငန်းနိုင်လို့ဆိုမှဒါစီးပွားစီကံပေါ့လိုက်တာအဲ့ဒါလေးထွက်လာရဆိုတော့ဒီတိုင်းလိုက်နာနိုင်မယ်ဆိုရင်တော့ကျွန်တော်တို့ရိုက်လို့ရမှသဘောလေးရှိတယ်ဇွန်လ30ရက်နေ့ကပြန်ကြားရေးဝန်ကြီးသာသနာရေးဝန်ကြီးကျန်းမာရေးဝန်ကြီးနဲ့စီးပွားကူးသန်းဝန်ကြီးတို့ကရုပ်ရှင်လုပ်ငန်းလုပ်ကိုင်သူတွေနဲ့တွေ့ဆုံပြီးရိုက်ကွင်းတွေပြန်စားဖို့နဲ့ရုပ်ရှင်ရုံတွေဖွင့်လှစ်ဖို့ဆွေးနွေးခဲ့တယ်လို့သိရပါတယ်ရှင်ကျွန်မရှုမှုဝအောင်ပါ